ဆရာမကြီးကျွန်တော်ချိန်နေကြကြီးပညာရှင်တွေမိခဲ့တဲ့ဆရာမကြီးကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်နိဗ္ဗာန်ရောက်ဖို့ဆိုတာနီလန်ကောင်းလေးရှင်ပြောပြပါလားဝန်တန်လိုက်တာဒါဆရာအဲ့လိုသတင်းကြားတာလေအရန်ဝန်တန်တာပဲတောက်လေဆရာမကြီးကဒီဘောနော်ဒီဗုဒ္ဓဘာသာနဲ့အဆုံးမရင်းနဲ့ပတ်သက်ပြီးတော့နိဗ္ဗာန်ကိုဘယ်လိုရောက်အောင်ဘောပို့ဆောင်ရမလဲဆိုတော့ဆရာမကြီးကသင်ပေးမယ်နော် ဗုဒ္ဓတရားတော်အရဆိုရင်တော့ပုထုဇဉ်အားလုံးဟာဒီ32ဖုံထဲမှာတန်တရာနွနှစ်ပြီးတော့နေကြတယ်လို့ပြောကြတယ်ဗုဒ္ဓတရားတော်အရကံတရားကြောင့်32ဖုံထဲမှာပဲကျင်လည်နေကြရတယ်လို့ဖော်ပြထားတယ်ဗုဒ္ဓဘာသာဝင်တိုင်းနိဗ္ဗာန်ကိုရောက်ချင်ကြတယ်ဒါပေမဲ့လည်းတန်တရာတွေကနေပြီးတော့မလွတ်နိုင်ပဲဖြစ်နေကြတယ် ဗုဒ္ဓကဒုက္ခသစ္စာတရားကိုဟောကြားခဲ့ပါတယ်ဗုဒ္ဓတရားတော်အရတန်တရာထဲမှာပဲနွနွနေကြတယ်လို့ပြောကြတယ်ဒါဟာတဏှာကြောင့်ဖြစ်တယ်လူနာကဆရာဝန်ကိုလိုအပ်တယ်ကျွန်တော်တို့ကခရစ်တော်ကိုလိုအပ်ပါတယ်ယေရှုကိုယ်တော်တိုင်းဉာဏ်အလင်းတော်ဖြစ်တယ်နိဗ္ဗာန်မှာ ဆံမြန်းနေပါတယ်ဗုဒ္ဓဘာသာဝင်တိုင်းဟာတန်တရာကလူမြောက်ပြီးတော့နိဗ္ဗာန်ကိုဆံဝင်ကျင်ကြပါတယ်ယေရှုခရစ်တော်ဟာလူသားအလုံးကိုတန်တရာကလွတ်စေပြီးရွှေမြို့တော်သို့ကယ်တင်ပါတယ်ဗုဒ္ဓကသစ္စာလေးပါးတရားကိုဟောကြားတော်မူတယ် နိဗ္ဗာန်ရောက်ဖို့အတွက်မဲ့ညံဖိုညံတရားကိုရဖို့လိုတယ်လို့ဟောကြားတော်မူတယ်။ဟာနိဗ္ဗာန်ရောက်ဖို့နိလန်လေးပါလိမ့်ရှင်ဆရာမကြီးပြောပြပါလား။နိဗ္ဗာန်ကိုရောက်ဖို့အတွက်ပေါ့နော်ခရစ်တော်ရဲ့ဒီတရားနဲ့သာဆိုလို့ရှင်တော့နိဗ္ဗာန်ကိုရောက်နိုင်မယ်လူအနေနဲ့ကတော့မတက်နိုင်ဘူး။ခရစ်တော်ပါမှသာလျှင်ဒီနိဗ္ဗာန်လမ်းကိုရောက်မှာဖြစ်ပါတယ်။ ဖျားဟာနိဗ္ဗာန်မှာဆံမြန်းတော်မူရှိပါတယ်။ဖျားကလူတွေကိုသူ့လိုပဲတန်ရှင်းစင်ကြယ်စေပို့တယ်။လူသားကိုမနဲ့ကဆွဲဆောင်သွားတယ်။ဒီလူတွေကဖျားကိုမလိုက်နာတော့ဘဲနဲ့လွတ်လပ်တာကိုအသုံးချပြီးတော့အလွဲသုံးစားလုပ်ခဲ့ကြတယ်။ အဲ့အချိန်ကနေစပြီးတော့လူသားတွေဟာဒုက္ခတန်တရာတွေကနေပြီးတော့လွတ်ချင်သွားကြတယ်။ဒီတိုင်းကဒုက္ခတန်တရာထဲမှာပဲနှိမ့်မှုပြီးတော့တန်တရာတွေကနေပြီးတော့မထွက်နိုင်မဲနဲ့နေနေကြတယ်။ခရစ်တော်ဟာလူတွေကိုကယ်တင်ဖို့အတွက်ဆိုပြီးတော့လူပြေကိုလူသားအဖြစ်နဲ့ထွက်လာခဲ့တယ်။ယေရှုခရစ်တော်ဟာလူသားတွေကိုတင် ကြားပေးတယ်ဟောကြားပေးတဲ့အပြင်ကိုထူးဆန်းအံ့ဩတဲ့ဟာတွေနဲ့လုပ်ပြနိုင်တယ်။မနာလိုဖြစ်ကြလို့ဘာသာရေးဆရာကြီးတွေကယေရှုခရစ်တော်ကိုတတ်ပြဖို့အစီအစဉ်ခဲ့ကြတယ်။ခရစ်တော်ရဲ့တပည့်တူကမတရားတဲ့နီးနဲ့ခရစ်တော်ကိုတတ်ပြဖို့အတွက်သူကသစ္စာဖောက်တယ်။ယေရှုကိုကြားမှုတဲ့သူတိုင်းမြင်မှုတဲ့သူတိုင်းနောက်ပြီးတော့သိထားတဲ့သူတိုင်းဟာသူကအပြစ်လုံးဝကင်းရှင်းတယ်ဆိုတာကိုသိတ
ဖြစ်ပါတယ်သူဟာသူ့ရဲ့အသက်ကိုစွန့်ကျဲခဲ့သူလည်းဖြစ်ပါတယ်သူကတည်ပြီးတဲ့300ယောက်တဲ့နေ့မှာသူ့အသက်ပြန်ရှင်တယ်သူ့တပည့်တော်တွေကိုသူကသွားပြီးတော့တွေ့ပါတယ်အဲ့ဒီနောက်မှာယေရှုခရစ်တော်ဟာနိဗ္ဗာန်ကိုကြွားပါတယ်ယေရှုခရစ်တော်ဟာဒီပုထုရှင်တွေကိုတန်တရာကနေပြီးတော့ကယ်တင်ပါတယ်။ယေရှုခရစ်တော်ဟာကျွန်တော်တို့အတွက်မျှော်လင့်ချက်ဖြစ်ပါတယ်။ခရစ်တော်ဟာပုထုရှင်တွေကိုတန်တရာနွန်းနင်းမှကယ်တင်သူဖြစ်ပါတယ်။ကျမတို့နေ့စဉ်အသက်ရှင်တဲ့နေရာမှာသူဟာမျှော်လင့်ချက်ဖြစ်ပါတယ်။ကျမတို့အသက်ရှင်ဖို့နဲ့မိသားစုအခြေခံလိုအပ်ချက်တွေဟာခရစ်တော်ပေါ်မှာပဲမူတည်ပါတယ်။ယောဂဝေဒနာတွေပျောက်ကင်းစေဖို့နဲ့နောက်ပြီးတော့ကျမတို့ပြေလည်ချုံးမွေးစေဖို့ပေါ့နော်အဆက်ဆက်ရရဟာယေရှုခရစ်တော်ပေါ်မှာမူတည်ပါတယ်
ဟေးဒါဒါဆိုလို့ရှိရင်တော့တားရဲ့တငယ်ချင်းတွေရဲ့လုပ်ဖို့ကင်ဖက်တွေအားလုံးကိုတွားပြီးတော့ပြောပါခရစ်တော်ရဲ့ဗတိကောင်ကြောင့်ပြောပါဟာဒါဆိုဝန်သားဆရာကအန်ဒီကျွန်တော်တငယ်ချင်းတွေနဲ့အပေါင်းအသင်းတွေကိုကျွန်တော်ပြောပြလိုက်ပါမယ်အော်